မှတ်နာမည်ဘယ်လိုခေါ်လဲကျွန်မနာမည်လူလူမွန်လို့ခေါ်ပါတယ်ဟုတ်ကဲ့ရှင်ဩစတြေးလျနိုင်ငံဖြစ်ပါတယ်ဆရာဒီလာပွဲတွေ့လာတာဟုတ်ကဲ့ရှင်ဟုတ်ကဲ့ဒီ3ရက်ကာလပါပါအမပါများဘယ်လိုမျိုးခံစားချက်မျိုးရှိလဲဒီ global youth conference ပေါ့နော်ဆရာဒေးဗစ်လာနဲ့ခင်တာလည်းအရန်ကြပြီပေါ့နော်အာဒီဩစတြေးလျမှာပဲသူလာတဲ့အချိန်မှာဒီ global youth conference ကိုသူလုပ်ဖို့အတွက်သူမှ vision ရှိလာတယ်အဲကျွန်မတို့လည်းစုတောင်းချင်းနဲ့တကယ်တော့လူကိုယ်တိုင်လည်းပါဝင်ရတဲ့အတွက်ကြောင့်ကျေးဇူးတင်တယ်ပေါ့နော်1မြောက်အဲဒီ conference ကနေအချိန်နဲ့ဆုံးတစ်ခုอ่ะဗောနောဖះနဲ့အားကြီးရဲ့လူတွေอ่ะဗောနောကိုအခက်ခဲဗောနောမိသားစုအခက်ခဲငွေရေးကြေးရဲ့အခက်ခဲအခြေအနေအမျိုးမျိုးတွေကနေဒီကိုရောက်လာတယ်ဗောနိုင်ငံတီးတီးမှာရှိရဲ့မြန်မာလူမျိုးတွေကအဲဗောနောတစိုက်အဲစိတ်တူညီစွာနဲ့ဗောနောဖះကိုချီးမွမ်းတဲ့အခွင့်ကိုပေးတဲ့အတွက်ကြောင့်ဖះတခင်ယေရှုတင်တာအဲ့ဒါကျွန်မအတွက်တကယ်ကောင်းကြီးမင်္ဂလာပါပဲဟုတ်ကဲ့ပါဟုတ်ကဲ့အမအော်စတြေးလျမှာမှာလုပ်တယ်အဲကျမကအဲသူက Hillsong College မှာကျမအမှု music နဲ့ worship နဲ့ကျမအဲပညာသင်ထားပြီးတော့အမှုတော်ဆောင်ပါတယ် music အပိုင်းပါနော်ဟုတ်ကဲ့ရှင် worship ဟုတ်ကဲ့အဲကျမကအဲကချင်ပါဟုတ်ကဲ့ချင် Maran ဟုတ်ကဲ့ Maran မျိုးဟုတ်ကဲ့ဟုတ်ကဲ့အမဒီကျွန်တော်ကြားလာတော့ဒီmusic နဲ့ပတ်သက်တဲ့ဘောပေါ့နော်ဟို mission အမလုပ်တဲ့အချိန်မှာဟုတ်ကဲ့ခွေထုတ်တယ်လို့ကြားတယ်ဟုတ်ကဲ့ရှင်အဲ့ဒီအတွက်နည်းနည်းလေးပြောပြပြောလားဟုတ်ကဲ့ကျမကတော့ဟိုပါပေါ့နော် Hillsong Church မှာကျမအာပညာသင်ပြီးပါဝင်နေတာကတော့9နှစ်ကျော်သွားပြီပေါ့နော်အဲ9နှစ်ကျော်သွားတဲ့အခါမှာကျမရဲ့ဟိုဘဝနဲ့ကျမ life ကျမအကြောင်းရင်းကတော့ဘယ်လိုပြောမလဲဘယ်လိုမျိုးလဲဒီအတွက်လှုပ်ဖို့အတွက်မဟုတ်ကျမတို့အသက်တာဘုရားသခင်ကကျမတို့ခေါ်ထားတာကသူ့ကိုချီးမွမ်းကိုကွယ်ဖို့သူ့ကို worship လုပ်ဖို့ဖြစ်တယ်ပေါ့နော်အဲကျမတချင်းတွေကတခြားလုံးအမြဲတမ်းရေးဖြစ်တယ်ရေးဖြစ်တာတချင်းရေးဖို့အတွက်ရေးတာမဟုတ်ပါဘူးဘုရားသခင် worship လုပ်တဲ့အခါမှာအချိန်ပြည့်တချင်းပေါ်ထွက်လာတယ်ပေါ့နော်ဒီခွေအခုဒီခွေဘုရားရဲ့ကျေးဇူးတော်ကြောင့်ပေါ့နော်ဒီခွေကိုကျမApril မှာofficially ပေါ့နော်ထုတ်တယ်အခု worldwide အတွက်လည်းမကြာခင်ဒီ international record label နဲ့လည်းထုတ်ဖို့ contract လုပ်ထားပြီးပြီအဲကျမကဖယကျမတချင်းခွေကဒီကဖယတခင်ပေးထက်ပေးထားတဲ့ပေါ့နော်အဲ worship လုပ်ပြီးဘုရားသခင်ချီးမွမ်းကိုးကွယ်ခြင်းနဲ့ထွက်လာတဲ့ဟာလေးဖြစ်တယ်။ကျမဟိုဗမာပြည်နာဂစ်ဖြစ်တုန်းကအချိန်တုန်းကမှလည်းရေးထားတဲ့တခြင်းတွေလည်းပါတယ်ပေါ့နော်။အဲဒီဘုရားပေးတဲ့အရာထဲကနေရှိရှိချင်းများအရာဘုရားအတွက်ကျမပြန်လည်းဆက်ကပ်ရတဲ့အတွက်ကြောင့်ဘုရားသခင်ယေရှုတင်တယ်။ဒီ worship ခွေကိုနားထောင်နေကျမကိုယ်တိုင်နားထောင်ပြီးကျမလည်းခွန်အားရတယ်လို့ဒီမှာရှိရဲ့ဟိုအားလုံးညီကိုမောင်နှမတွေလည်းအဲဘုရားနဲ့ worship မျက်မှောက်တော်ကိုခံစားရမယ်လို့ကျမယုံကြည်တယ်။ကျမက Hillsong Church မှာကျမ worship leader လောက်တယ်လို့ musician လည်းလောက်တယ်အခါမှာကျမကအဲ ministry အနေနဲ့ပေါ့နော်ဒီ prison ministry town ministry ကိုကျမပါဝင်တာ9နှစ်ရှိပြီပေါ့နော်ကျမရဲ့ဒီ worship ရဲ့ကျမရဲ့ course ကတော့ကျမ justice hope ပေါ့နော်ခရစ်တော်ကကျမတို့ဒီလောကကိုကြွလာတာကအငင်းပန်းနေစိတ်ခံရတဲ့လူများမတရားချုံနှံခြင်းခံရတဲ့သူကိုလွတ်ချင်းဖို့ရလာတယ်ဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ခရစ်တော်ရဲ့အတွေးတော်နဲ့ယွေးဝါထားတဲ့ကျွန်တော်ကျမတို့မှလည်းခရစ်တော်လုပ်တဲ့အရာတိုင်းကျမတို့မှလုပ်ဖို့တာဝန်ရှိတယ်အဲ့ဒါကျမရဲ့ worship ထဲမှာကျမရဲ့ main က justice hope ဖြစ်တယ်ဒီ justice hope အဖြစ်ဒီ worship လုပ်ခြင်းအဖြစ်လူတွေကခရစ်တော်ရဲ့မျက်မှောက်တော်ထဲမှာလာဖို့ရံဖြစ်တယ်အဲကျမကတိုက်တိုက်ဆိုင်ဆိုင်လို့လည်းပြောလို့ရမလားမသိဘူးဖခင်ရဲ့အကြံစီလို့တွေပြောရမလဲကျမ town ministry ကိုကျမလုပ်ယွေးပြီးတော့သွားခဲ့တာမဟုတ်ပေမဲ့အခုဒီကျမပါဝင်ဆက်ကပ်နေတဲ့အပြင်ပေါ့နော်ကျမရဲ့ကိုပိုင်လူမျိုးတွေဖြစ်တဲ့ပေါ့နော်ကချင်တိုင်းရင်းသားတွေကအာလွန်ခဲ့တော့နှစ်နှစ်လောက်ကတည်းကနေပြီးတော့ပေါ့နော်ဒီလိုစစ်နဲ့ဖြစ်ပြီးတော့အယံဒုက္ခခံရတယ်ကျမတို့အယံလည်းရင်ကွဲတယ်ဒါပေမဲ့ဖခင်တခင်မှာမျက်မှောက်တော်ကနေကျမတို့ကြွယ်တဲ့အရာတခုမှမရှိဘူးဖခင်မှာအကြံစီရှိတယ်ဒီလိုဖြစ်တဲ့အခါမှာကျမအနေနဲ့လည်းဒီ CD မထုတ်ခင်လွန်ခဲ့တော့3နှစ်ကလေးကကျမဖခင်ကိုဆုတောင်းထားတယ်ကျမက worship က justice hope အတွက်ဖြစ်တယ် justice hope and peace ပေါ့နော်ဒီအတွက်ကျမရဲ့ title နဲ့ focus ကလည်းဒါဖြစ်တယ်ဆိုတဲ့အခါမှာချက်ချင်းရေးတဲ့အခါမှာလည်းအဲ့ဒါအနေနဲ့ထွက်ပေါ်လာတယ်
ဘောနော်အဲဝင်လာတဲ့အလူငွေတွေကကျမတို့မြန်မာပြည်မှာမြောက်ပိုင်းမှာရှိတယ်အမ်ကချင်IDPတွေအတွက်သူတို့ကိုကူညီမဆာဖို့ဖြစ်တယ်ဘောနော်ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲ့ဒါကတော့အင်္ဂလိပ်ဝါရှစ်ဒီချင်းဟုတ်တယ်အင်္ဂလိပ်လိုဘောနော်ဟုတ်ကဲ့ကျမကလည်းအင်္ဂလိပ်လိုလောလောဆယ်အင်္ဂလိပ်လိုပဲထွက်လာတယ်ဆိုတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ
chun lo hwa bo ai ka ni tsin ma cha khin thau bo jama le ma a da ne ho bo production team ne jama le aset twe kaung kaung hwa ma lou mi lo okay okay ma cha khin no okay okay ba phya di phya kaung ya ka chin tuk phat de a twe be be phit bo no okay phya kaung ya chin a chang ဖះကောင်းမြတ်တာကတော့ကျမပြောလို့မဆုမကုံနိုင်ပါဘူးဒီနေ့ကျမတို့ဟာတကယ်ကျမတို့ဘုရားသခင်ဘာကြောင့်ဖန်ဆင်းထားလဲဘာအတွက်ဖန်ဆင်းထားလဲဆိုရယ်တည့်ရဲ့နေ့ကနေစပြီးတော့ကျမအနေနဲ့တပြတ်စီပဲလဲရရဘယ်ကြောင့်မှာပဲလောက်ရရကျမတို့အတွက် worship ဆိုတာတန်ဖိုးရှိတယ်ဖြစ်တယ်ဒီနေ့ကျမကဒီခွေထုတ်ဖို့အတွက်ကျမထုတ်ချင်လို့ခွေထုတ်ဖြစ်လာတာမဟုတ်ကျမရဲ့အတ္တတာမှာ worship ဖြစ်လာတဲ့အရာကဟိုဒီစာအုပ်ထဲမှာစာအုပ်ဘောနော် CD ထဲမှာဖြစ်သွားတဲ့သဘောဖြစ်တယ်ဒီနေ့ကျမတို့အတ္တဒီမှာခွန်အားရတာလို့ပေါ့နော်ကျမလည်းရှေ့ဆက်ပြီးတော့ဘုရားသခင်ရဲ့အလိုတော်နဲ့လှုပ်ဆောင်သွားဖို့ပဲရှိတယ်အဲ့ဒါကဘဝမှာအပျော်ဆုံးနဲ့ the best choice and the right choice ဖြစ်ပါတယ်မနာမေက Lulu Mon Maran Facebook နဲ့ပြလို့ဆက်သွယ်ရမလားအကျမမှာ Facebook page က my wonderful jesus ပြီးတော့ my wonderful jesus dash Lulu Mon Maran ဖြစ်ပါတယ်အော်အဲ့ဒီနာမည်ကိုရှာလိုက်ရင်တော့ဟုတ်ကဲ့ page Facebook မှာ page ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့โอเคโอเคကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အာမင် အာမင် praise the lord ဟုတ်ကဲ့